ဖေဖော်ဝါရီတရနေ့မှာစစ်တပ်ကအာဏာသိမ်းလိုက်ပြီးနောက်ရပိုင်းအတွင်းမှာပဲနိုင်ငံတဝန်းကမြို့တည်တည်မှာပြည်သူတန်းချီစုဝေးတဲ့ဆေးရနာရှင်စန့်ကျင်ရေးဆန္ဒပြပွဲတွေပေါ်ပေါက်လာခဲ့ပါတယ်။ဒါဟာ1988ရေခင်ပြီးတမိုင်းမှာဒုတိယအကြိမ်နိုင်ငံနှံ့လူလူတန်းချီစုဝေးတဲ့ဆန္ဒပြပွဲတွေဖြစ်ခဲ့ပါတယ်။ပြီးခဲ့တဲ့ဖေဖော်ဝါရီလနဲ့မတ်လအတွင်းစစ်ကောင်စီဟာဆန္ဒပြပွဲတွေကိုရဲရဲဆက်ဆက်အကြမ်းဖက်ဖြိုခွင်းခဲ့ပြီးလူပေါင်းရာချီတိုက်ဆုံခဲ့ရပါတယ်။ဒါပေမဲ့ဆန္ဒပြလူငယ်တွေဟာစစ်ကောင်စီရဲ့ကြမ်းဖက်ပစ်ခတ်ဖြိုခွင်းမှုတွေကိုလက်လုံတိုင်းကတွေတံငွေကပစ္စည်းတွေနဲ့ရဲတံကြာခုခံဆန္ဒပြခဲ့ကြပါသေးတယ်စစ်ကောင်စီရဲ့ကြမ်းဖက်ပြင်းထန်မှုတွေပိုဆိုးလာတဲ့နောက်မှာတော့လူငယ်တွေဟာစစ်ကောင်စီတပ်ဖွဲ့ဝင်တွေကိုတံပြန်တိုက်ခိုက်ဖို့တိုင်းသားလက်နက်ကင်မျိုးတွေကိုစစ်ပညာတွားရောက်သင်ယူကြပါတော့တယ်ခုခါမှာစစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့ဒေသခံ PDF တပ်ဖွဲ့တွေတိုက်ပွဲဖြစ်ပွားမှုတွေရှိနေတယ်လို့မြို့ပေါ်တွေမှာလည်းစစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့သူတို့ရဲ့တောက်တိုင်တရင်ပေးဒလန်တွေတိုက်ခိုက်ခံရမှုတွေရှိနေလို့နေရာနှက်မှာဖမ်းဆီးစစ်ဆေးမှုတွေတရက်ချင်းပြုလုပ်နေပါတယ်ဒီလိုအခြေအနေတွေကြားကရန်ကုန်ပါဝင်မြို့ကြီးတွေမှာဆေးရနာရှင်စန့်ကျင်ရေးဆန္ဒပြမှုတွေကဆက်ရှိနေစေဖြစ်ပါတယ်ဘလို့ပုံစံနဲ့ဆန္ဒပြနေကြပါလဲအခုအချိန်မှာတော့ကျွန်တော်တို့ကပြည်သူလူထုအများစုပါဝင်တဲ့ဆိုတော့တက်ကြွတဲ့ဒီတပိတ်အင်အားစုတွေတပိတ်ဖွဲ့တွေတပိတ်လူငယ်တွေနဲ့စုစည်းပြီးတော့မှဒီလမ်းပေါ်တောက်ကြားတပိတ်ပေါ့နော်မင်းနဲ့ပိုင်းမဲ့ကြားတယ်တောက်ကြားတပိတ်တွေပေးချင်တဲ့ message ကိုရှင်းရှင်းလင်းလင်းပေးရဲကျွန်တော်တို့ကျွရတန်ဒီမှာရှင်းရှင်းလင်းလင်းထည့်အော်ရဲဆိုတော့အဲ့လိုမျိုးနီးနားရင်းနဲ့တွားနေတဲ့တောက်ကြားတပိတ်တွေကဟိုရှိနေတယ်ပြန်ဦးမဟုတ်ဘူးအဲရန်ကုန်မန္တလေးမုံရွာကလေးရှာရဲတကယ်မျိုးကြီးတွေတိုင်းမှာတောက်ကြားတပိတ်တွေအားကောင်းကောင်းနဲ့ရှိနေတယ်ကိုနန်းလင်းကရန်ကုန်မြို့ကကြောက်ကြမ်းဆန္ဒပြပွဲတွေကိုဥဆောင်ပြုလုပ်သူတွေတဲကတဦးဖြစ်ပါတယ်။စစ်ကောင်စီတပ်ဖွဲ့ဝင်တွေကဆေးရနာရှင်စန့်ကျင်ရေးလှုပ်ရှားမှုမှန်သမျှကိုမြို့နဲ့ရှာဖွေဖမ်းဆီးမှုတွေပြုလုပ်နေလို့လူငယ်တွေကမိမိတို့ကြွေးကြော်လိုတဲ့သတင်းစကားကိုလျှော်ရပြအချိန်တို့အတွင်းဆန္ဒပြအမြန်လူစုခွဲချေရာဖြောက်တဲ့ကြောက်ကြားပုံစံဆန္ဒပြမှုနဲ့ဆက်လက်တော်လှန်နေကြတာဖြစ်ပါတယ်။ဒီလိုစစ်ကောင်စီကပိုက်စိတ်တိုက်ရှာဖွေဖမ်းဆီးနေတဲ့ကြားကလူငယ်တွေဘာကြောင့်ဆန္ဒပြနေကြတာပါလဲ။ကိုနန်းလင်းအပါဝင်ရန်ကုန်မြို့ကကြောက်ကြားဆန္ဒပြပွဲတွေမှာအမြဲတက်ကြွစွာပါဝင်နေသူလူငယ်တွေကအခုလိုပြောပါရစေ။ကျွန်တော်တို့ပြည်သူတွေလုံးဝအုပ်ချုပ်ခွင့်မရဘူးဆိုတဲ့စိတ်ကြောင့်ကျွန်တော်တို့ဆက်ထိန်းထားနိုင်နေဆိုတော့ကဘာဝတ်မြန်မာဝတ်ပြတ်တာအရာဖြစ်တယ်။နောက်ချက်ကတော့ကျွန်တော်တို့ရဲ့စီဒီယံပြဲပေါ်တွေ PDF ပြဲပေါ်တွေနဲ့တူမင်းတို့လည်းအခုငါတို့မြို့ပေါ်မှာရှိတဲ့တိုက်ပွဲဝင်နေတဲ့အားကောင်းနဲ့ဆက်ရှိနေနိုင်ငံရေးကဖိအားပေးနေတယ်ဆိုတော့အားလုံးကိုကျွန်တော်ပြသနိုင်ပြီဒီကြောက်ကြတဲ့ဘိတ်ကအားကောင်းကောင်းနဲ့ဆက်ကိုရှိနေရမယ်ဆက်လက်ရှိနေကိုကျွန်တော်စူးစမ်းနေရဆိုတော့ပြောပြချင်တယ်ကျွန်တော်တို့ရဲ့လှုပ်ရှားမှုတွေကပြည်သူတွေအတွက်ဖြစ်စေတော်ရဲမှာတကယ်အဝေးမှာရောက်နေတဲ့ကျွန်တော်တို့တော့ကျွန်တော်လက်နက်ကင်တပ်ဖွဲ့ကပြင်ဆင်နေကျွန်တော်တို့ရဲဘော်တွေလည်းဖြစ်စေကွန်တီရဖြစ်စေဒီဟာအများနဲ့ကျွန်တော်တို့ဘက်ကလှုပ်ရှားမှုလုပ်နေတဲ့သူတို့စီမှာမြို့ပေါ်မြို့ပေါ်တော့လူမျိုးလှုပ်ရှားမှုတွေမပြတ်ဘူးငါတို့ကိုစူးစမ်းစူးစမ်းရမယ်ဆိုတဲ့စိတ်ကိုငြင်းစီတယ်ဆိုတော့ဒီအတွက်ကျွန်တော်တို့ကစိတ်ကွန်အားရလည်းဖြစ်စေတယ်စစ်ကောင်စီဘက်ကလည်းကျွန်တော်တို့ကမင်းတို့ကတော့ဘယ်တော့မှအုပ်ချုပ်လို့မရအောင်အောင်လူငယ်တွေကအများနဲ့မင်းတို့ရာအနည်းနဲ့ဒီလိုပုံကံတွေပါပဲကွာဆိုတဲ့ပုံစံမျိုးတွေပြရအောင်လေဆိုဒီချက်တွေကကျွန်တော်တို့ကဒီလမ်းပေါ်ဆန္ဒပြပွဲတွေအများနဲ့ဟိုလုပ်နေရတာဖြစ်တယ်ဘာမှမလုပ်လိုက်ပဲနဲ့ဒီလုံးဝဟိုငြင်းငြင်းတက်တက်ပဲကိုယ့်ဘာသာကိုဒီဒီကိုယ့်အသက်ရှင်ရဲ့အတွက်ကိုပဲငြင်းငြင်းပြီးတော့နေလိုက်မယ်ဆိုလို့ရှိရင်တစ်ဖက်ကအရှိမှဒီပေးဆက်လိုက်ခဲ့ရပြီးတဲ့ကျွန်တော်တို့ရဲဘော်ကြီးဒီဖန်ဆီးခံလိုက်ရတဲ့ကျွန်တော်တို့ငွေချင်းចောင်းသားရဲဘော်ကြီးအရင်နဲ့ဆိုလို့ရှိရင်ဟိုဒီပွဲအွန်လိုင်းမှာဒီပွဲလှုပ်ရှားမှုကအပြင်မှာလှုပ်နေမှသာလေအထက်ကသူတို့အတွက်ကိုကျွန်တော်တို့ကတခုခုလှုပ်ပေးရကြမယ်ဆိုတော့ခံစားမှုမျိုးကရှိနေတယ်ပေါ့ဒီလိုပျောက်ကြားဆန္ဒပြပွဲတစ်ခုအောင်မြင်မှုကလုံခြုံရေးရအသေးစိတ်ဖော်ပြနိုင်ခြင်းမရှိပေမဲ့အစစ်အစစ်ကြိုတင်ပြင်ဆင်ရတာပါစစ်ကောင်စီတပ်ဖွဲ့ဝင်တွေကပျောက်ကြားဆန္ဒပြပွဲတွေမှာအရက်ဝတ်တွေနဲ့ဝင်ရောက်ဖမ်းဆီးတာဒရင်ရတာနဲ့အင်အားသုံးဝင်ရောက်ဖြိုခွဲတာတွေလုပ်နေကြလို့ခုဆိုရင်ပျောက်ကြားဆန္ဒပြပွဲတွေဟာနေ့စဉ်တော့လမ်းပေါ်မထွက်နိုင်ကြဘူးလို့သိရပါတယ်။ဒါကြောင့်လုံခြုံရေးနဲ့သတင်းအချက်အလက်မပေါက်ကြားအောင်သတိထားဆောင်ရွက်ရတာကအခက်အခဲဆုံးဖြစ်တယ်လို့ကိုစောလွင်ကဆိုပါတယ်။ကျွန်တော်ဒီနောက်ပိုင်းမှာစစ်ကောင်စီဘက်ကနေပြီးတော့ရဲရဲရှိရှိနဲ့ဖြစ်ဖြစ်ကိုလူပါပဲကိုလူကိုရဲ့လူချင်းချင်းတွေပါပဲကိုကိုတော်လိုင်းမှာပါဝင်တဲ့လူတွေပါပဲမတိလိုက်တဲ့မတိပဲပြုမှုရဲ့ပုံစံမျိုးတွေပဲဖြစ်ဖြစ်တရေပေါက်တဲ့ပုံစံမျိုးတွေအများကြီးကျွန်တော်တို့ကျုံကပြုလာတာတွေအားလုံးတွေ့နေမယ်ဆိုတော့ဟိုဘက်ကစစ်ကောင်စီဘက်ကနေပြီးတော့သူတို့ဒီနေ့မှာဆိုရင်တော့ဘယ်နေရာမှာဘယ်တွေ့ရှိရဲဆိုတော့ဟာသူတို့ကဟိုကရုံးစာထုတ်ပြီးတော့ပါသူတို့ကျင်းနေတဲ့ဟိုပေါ်ပြနေကြတဲ့အနေနဲ့ဒါမျိုးတွေကျွန်တော်ပြန်ကြားတွေ့ရတာ
တွေရှိတယ်ဆိုတော့ဒီဟာကရန်ကုန်မှာစိုးလာတဲ့တရင်ယူဆိုင်မှုပေါ့ဗျ။ဒါကြောင့်မြို့ပြပျောက်ကြားဆန္ဒပြမှုတွေမှာပါဝင်နေတဲ့လူငယ်တွေကိုပြည်သူလူထုအနေနဲ့အရေးပေါ်အခြေအနေမျိုးမှာကူညီပေးစီခြင်းနဲ့လို့ကိုလီယိုကဆိုပါတယ်။ဒီနောက်ပိုင်းမှာဒီနာမဆင်းရဲတဲ့ဟိုဒီနေတဲ့နေရက်တွေပေါ်အထိကိုတိုက်ပေါ်တွေအထိကိုဝင်ဆွဲတဲ့အနေထားမျိုးတွေကြုံလာရတာမျိုးတွေရှိရပေါ့။ဒီတော့ဟိုအရာနဲ့ပတ်သက်ပြီးတော့ဟိုအဓိကဒီလူထုအနေနဲ့ကိုယ့်ရဲ့ဒီလိုဟိုအခက်ခဲကြုံလာရတဲ့အကြောင်းသားတွေအပေါ်ကိုဟိုအရေးပေါ်အချိန်မျိုးမှာအရေးပေါ်အနေထားမျိုးနဲ့ကူညီပါဆိုတဲ့ဟာမျိုးတော့အဓိကပြောချင်ပါတယ်ပေါ့။ရန်ကုန်မြို့မှာတော့ပျောက်ကြားဆန္ဒပြပွဲတွေဟာဧပြီ23ရက်နေ့ကလမ်းပေါ်ပြန်ထွက်လာကြတာဖြစ်ပါတယ်။ပျောက်ကြားဆန္ဒပြပွဲတွေကိုရန်ကုန်နဲ့အခြားမြို့ကြီးတွေကလူငယ်တွေကခေါင်းစဉ်တစ်ခုခုနဲ့တပြိုင်တည်းပြုလုပ်လို့ရှိပါတယ်။မြို့ပြရဲ့လမ်းမတွေပေါ်ပျောက်ကြားဆန္ဒပြဖို့ထွက်လာတဲ့လူငယ်တွေကအဖမ်းခံရဖို့နဲ့တေဖို့အထိတွေးပြီးထွက်လာတာဖြစ်ပေမဲ့ခုနောက်ပိုင်းစစ်ကောင်စီရဲ့ဖိနှိပ်မှုတွေကြောင့်တချို့ပြည်သူတွေအနေနဲ့ဆန္ဒပြလူငယ်တွေကိုအရေးပေါ်အခြေအနေမှာပူးပေါင်းဆောင်ရွက်မှုအားနည်းလာတယ်လို့သူကဆက်ပြောပါတယ်။ဒီနောက်ပိုင်းမှာဒီတစ်ဖက်ကစစ်ကောင်စီအနေနဲ့ဆိုလို့ရှိရင်ဒီသူတို့ရဲ့ဖိနှိပ်လာမှုအရာတချို့သောမိဘပြည်သူတွေအနေနဲ့ဒီလန့်လာရတဲ့အပိုင်းပေါ်ဒီလိုဟိုသူတို့စီပြေးလာမဲ့ဒီကျောင်းသားလူငယ်ကိုကာကွယ်ပေးလိုက်တဲ့အနေအထားမျိုးမှာတစ်ဖက်မှာသူတို့ဘက်ကိုတက်ရောက်လာနိုင်တဲ့အနေအထားမျိုးရှိတဲ့အခါမှာကြတော့ဟိုတကားတွေပိတ်ပစ်တာမျိုးတို့ဒီလာတဲ့ဒီလိုပွဲတစ်ပွဲလှုပ်တဲ့အခါမှာဒီကိုယ်အိမ်ထဲမှာပဲကိုနေပြီးတော့မှဟိုရှောင်လိုက်တာမျိုးတဲ့ဆိုတဲ့အနေအထားမျိုးကြီးတော့ရှိလာတယ်ပေါ့အဓိကတော့ဟိုလူလူကြီးရဲ့ပူးပေါင်းပါဝင်မှုနဲ့တက်နိုင်တဲ့ဘက်ကကူညီပေးမှုပေါ့ပျောက်ကြားတဲ့ဘက်မှာအဲ့ဒီဟာတော့အဓိကပဲဂျန်တဲ့အပိုင်းမှာတော့ဒီပျောက်ကြားဆိုရင်ပျောက်ကြားတို့ရဲ့နင်းစနစ်အတိုင်းတော့အဆလည်းဆုံးဒီတေဖို့နဲ့ဖန်းခံရဖို့ဒီတွေးထားပြီးသားဖြစ်တဲ့အတွက်အဲ့ဒီရဲ့ risk ကိုနေနိုင်တမညာနေအောင်လို့ကိုကြီးကာကွယ်ပေးနိုင်မယ့်အနေအထားမျိုးကတော့အလိုအပ်ဆုံးလို့အမြင်ပါတယ်။ဒီနေ့ချက်အလုံးပေါင်းတယ်။ကြောက်ကြားဆန္ဒပြပွဲတွေစတင်ထွက်ပေါ်လာခဲ့တဲ့ဧပြီ23ရက်နေ့ကစလို့ယခုချိန်ထိနိုင်ငံတဝန်းမှာဆန္ဒပြရင်ဖမ်းဆီးခံရသူအရေအတွက်အနည်းဆုံး330ရှိတယ်လို့နိုင်ငံရေးကျင်းသားများကိုကြီးစောင့်ရှောက်ရေးအသင်း ABB ကထုတ်ပြန်ထားတဲ့စာရင်းတွေကသိရပါတယ်။မြို့ပြကြောက်ကြားဆန္ဒပြလူငယ်တွေကတော့တတ်နိုင်တဲ့နီလန်ဘောင်းဆောင်ကနေဆရာနာရှင်ကြဆုံရေးအတွက်ပူပေါင်းပါဝင်ပေးကြဖို့တက္ကသကျောင်းသားဟောင်းများအင်အားစုမှကိုနန်းလင်းကခုလိုတိုက်တွန်းသွားပါလေခင်ဗျာတသိမ့်မကြခင်မှာလဲနိုင်ငံရေးစီရင်ကြီးရန်နေပေါင်းစုံနဲ့စစ်ကောင်စီကိုထိုးနှက်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ပြည်သူတွေဟာကြာရနေရကြာရခံတာတက်နိုင်တဲ့ဘက်ကနေအစွမ်းကုန်အွန်လိုင်းမှာ live ပဲ PP comment ပဲ petition share ပဲ PP program frame ပဲချင်းချင်းเนาะ online လည်းမပဲဝင်ထူးထူးတို့ရှားမှုတစ်ခုခြေစီတိုင်းပေါင်းမှုတစ်ခုစီတိုင်းကဆရာနာရှင်တော်လာကျော်တာလက်တိကျချက်ပေါ့ဗျာဆိုတော့ဒီလက်တိကျပေါင်းများစွာနဲ့ဝိုင်းဝန်းထိုးနှက်မှာကျွန်တော်တို့လည်းရအောင်မှာဖြစ်တဲ့အတွက်တက်နိုင်တဲ့ညီပေါင်းဝင်နိုင်တဲ့ညီရန်ပေါင်းစုံနဲ့အစွမ်းကိုပေါင်းဝင်ပေးကြဖို့ကျွန်တော်အနေနဲ့မိသားရက်ခံလိုပါတယ်ကျွန်တော်နိုင်ငံရေးတိုက်ပွဲစစ်ရေးတိုက်ပွဲစစ်မဲရေးတိုက်ပွဲတွေအတွက်ပြည်သူများအနေနဲ့တက်နိုင်တဲ့ဘက်ကနေပူးပေါင်းပါဝင်ကြပါပြင်ဆင်ဆောင်ကြပါခင်ဗျာ